အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စမ်းကျဲအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့လဲ Subscribe ပေးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းကတော့တော6တဲ့တင်းခွေချဲလို့အမည်ရပါတယ်ခင်ဗျ။စာရေးဆရာကြီးဖိုးကျော်ရေးသားခဲ့တဲ့တော်တွင်လျှို့ဝှက်စမ်းကျဲဝတ္ထုတို့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ဟုတ်ကဲ့တော6တဲ့တင်းခွေချဲဆိုရဲတော်တွင်စွန်စားကန်ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်။ဘာမူးနဲ့ဘာဟူးတို့ညီကိုနှစ်ယောက်ဟာတော်ချက်ပြည့်ရန်ဆိုပြီးထောက်ရှာပင်တော်ဘက်ကိုဝါးပြောင်တစ်ယောက်တစ်လုံးစီနဲ့ထွက်လာကြပါတယ်။အချိန်ဟာတော်ချက်တွေအိတ်တန်းတဲ့ချိန်နေဝင်ရီတရောဖြစ်ပါတယ်။လေခွင်းအဆုံးကတောစာတောနန္နာကိုသူတို့ရောက်လာကြပါတယ်။တောချက်များအိတ်တန်းတက်ရန်တွန်ကျူးတံကိုညီကိုနှစ်ယောက်နားဆွနေကြပါတယ်။ဒီလိုနဲ့တောချက်တွေအိတ်တန်းတက်ရန်တွန်ကျူးတဲ့အတံကိုဟိုမှဒီမှကြားလာရပါတယ်။သူတို့ညီကိုနှစ်ယောက်ဟာအနည်းဆုံးကတွန်ကျူးတံကြားရတဲ့တောချက်တကောင်နောက်ကိုလိုက်ကြပါတယ်။ချက်တွန်တံကြားရတဲ့နေရာဟာနွားတက်လန်းနာရှိပြင်းမပင်တပင်ပေါ်ကဖြစ်ပါတယ်။နွေလာဖြစ်တဲ့အတွက်ပြင်းမပင်ကအရွက်တွေဟာချွေချထားတော့ကျက်ရှာရတာကလွဲကူနိုင်တာမို့ညီအကိုနှစ်ယောက်ဝမ်းသာသွားပါတယ်။နွားတက်လန်းကပြင်းမပင်ကြီးနာကိုရောက်တဲ့အခါသူတို့ညီအကိုနှစ်ယောက်လုံးဝစကားမပြောဘဲတယောက်နဲ့တယောက်လက်ဟန်ချီဟန်မျက်စမျက်နှာနဲ့သာတင်ကေတစကားဆိုကြပါတယ်။ဘာမိုးကအသင်ပါလာတဲ့နွားခလောက်တစ်လုံးကိုတောင်းတင်းတောင်းတင်းနဲ့လှုပ်ပြီးပြင်းမပင်ကြီးအောက်ကိုဝင်လာပါတယ်။ညီဖြစ်တဲ့ဘာဟူးကတော့ပြင်းမပင်ကြီးပေါ်မှာရှိတဲ့ကိုင်းမော်တက်နေမဲ့တောချက်ကိုမော့ကြည့်ပြီးရှာလာပါတယ်။ဘာမိုးကနွားခလောက်ကိုလှုပ်လာခြင်းဟာပြင်းမပင်ပေါ်မှာရှိတဲ့တောချက်ကသူတို့ကိုနွားများလို့အထင်ရောက်အောင်မရိပ်မိပဲလမ်းပြီးပြန်မပြေးသွားအောင်နီးပရိရဲ့ဆင်လာခြင်းဖြစ်ပါတယ်။တောချက်တွေဟာအလွန်လူရိပ်လူချေပါတာမို့ဒီလိုမှမလှည့်စားရင်မရနိုင်ပါဘူး။လူရိပ်ကြတာနဲ့ချက်ချင်းပြန်ပြေးသွားတတ်ကြပါတယ်။ပြင်းမပင်ပေါ်မှာရှိတဲ့တောချက်ဟာသူတို့ညီကိုနှစ်ယောက်ကိုလုံးဝရိပ်မိတဲ့ပုံမပေါ်ပြီ။နွားခလောက်တန်တထောင်တောင်တင်းတင်းကိုကြားနေရတာမို့ဆက်ပြီးတော့တွန်ကျူးနေပါတယ်။သူတို့ညီကိုနှစ်ယောက်ကလည်းဝါးပြောင်းကိုအပေါ်ထောင်ပြီးတောချက်ကိုလိုက်ရှာနေကြပါတယ်။ဒါပေမဲ့ဖိုးအကိုင်းကလိုလိုဒီအကိုင်းကလိုလိုနဲ့ကြက်မြက်တင့်ချိန်သာရောက်သွားပါတယ်။ပြင်းမပင်ဘော်ကတောချက်ကိုတော့အခုအထိမတွေ့ရသေးပြီ။ပြင်းမပင်ဘော်ကတွန်တန်ကြားနေရတဲ့ရှာမတွေ့တဲ့တောချက်ကိုညီကိုနှစ်ယောက်လည်းတကိုင်းမီတကိုင်းမော့ကြည့်၍ရှာကြပါတယ်။အမှန်မှာတော့ຫນွေလာဖြစ်တာမို့ပဲတိတ်ကိုင်းတွင်မှတိရွတ်မရှိတဲ့ပြင်းမပင်ကိုင်းဒီမှာတောချက်တကောင်ကိုဒီလောက်အချိန်ကြာကြာရှာနေမှုတော့မလို့ပဲအပေါ်မော့ကြည့်လိုက်ရုံနဲ့ချက်ချင်းမြင်နိုင်ပါတယ်ယခုလိုကြက်မြက်တင့်ချိန်မှောင်ကြီးတရောမှလည်းတောချက်နဲ့မှားတတ်တဲ့ခါချင်းတို့အကြည့်သေးဆို၍လည်းတိတ်ကိုင်းပေါ်မှာတထုံမှမတွေ့ရပဲတိပင်ပေါ်ကတွန်တန်ကြတဲ့တောချက်ကိုဘာလို့မတွေ့ပါလဲဆိုပြီးစဉ်းစားကန်ဖွင့်နေကြပါတယ်ဒါကြောင့်မို့ညီကိုနှစ်ယောက်လဲတူတူတိတ်တိတ်နဲ့အတန်ချားရဲ့သားနဲ့ကြက်ကိုဘာလို့ရှာမတွေ့တာလဲကွအေးလေအကိုတည်တည်ချာချာနားထောင်စမ်းဒါကြက်သွန်တယ်မဲဟာ ਉ အကိုဖြစ်သူဘာမိုးကတည်တည်ချာချာနားဆွင့်ပါတယ်ဘယ်နေရာကတုံတန်ပေးနေပါလဲဆိုပြီးပြင်းမပင်ပေါ်ရှိကိုင်းဖြားကိုင်းနားတွေပါမကြံမော့ကြည့်ပါတယ်ကြက်တုံတန်ဟာအစ်တစ်တစ်နဲ့အတန်ပေးတာမို့တញင်ကြက်လားလို့ထင်ရပါတယ်ညီအကိုနှစ်ယောက်တယောက်မျက်နှာတယောက်မတိမတာအကဲခတ်ပြီးတောမှာတောင်မှာဖြစ်နေလို့သာဖွင့်မပြောကြပေမဲ့လေနှစ်ယောက်စလုံးရဲ့စိတ်ထဲမှာတော့ဒါဟာတုံးမှောင်တာလားတရေချောက်တာလားဆိုတဲ့အတွေးကဝင်နေကြပြီဖြစ်ပါတယ်။ဒါပေမဲ့လည်းမုံဆိုးရဲ့သားနှစ်ယောက်ပြီပြီဒါကိုဖွင့်မဟာပဲရဲစိတ်တင်ထားကြပါတယ်။ဒီချက်ကိုကျွန်တော်တက်ကြည့်မယ်ဗျာ။ညီဖြစ်သူဘာဟုကစိတ်တူသူဖြစ်တာမို့ပြင်းမပင်မော်ကိုတက်ကြည့်မယ်လို့ဆိုပါတယ်။အေးတက်ကြည့်ကွာမင်းအပေါ်ရောက်မှငါအောက်ကနေဝါးပြောင်းကမ်းပြီးမယ်။တွေ့ရင်တစ်ခါသေးတာပြစ်ချဘာမူးရဲ့စကားမဆုံးခင်မှာပဲ9မိနစ်ကိုနှစ်ခါသုံးခါလောက်အချက်ချက်ကြမှန်မှန်တွန်ကျူးနေတဲ့တောချက်တွန်တန်ကချက်ချင်းတိတ်သွားပါတယ်။အစကတော့သူတို့ညီကိုနှစ်ယောက်တိုင်ပင်ကြတဲ့ကျဲသွားတဲ့အတွက်တောချက်ရိပ်မိသွားပြီလို့ထင်လိုက်မိပါတယ်။ဒါကြောင့်လေတောချက်မရိပ်မိအောင်ဆိုပြီးဘာမူးကနွားခလောက်ကိုတတောင်တောင်တတင်တင်နဲ့ကျဲကျဲလောင်လောင်ပြန်လှုပ်ပါတယ်။ဒီအခိုက်မှာတစ်ပင်ဘော်ကနေပြီးတော့ဟဲ့နွားဟဲ့နွားဆိုတဲ့အတန်ကြောင့်ညီကိုနှစ်ယောက်ဟာတယောက်ကိုတယောက်ဘာစကားမှမပြောနိုင်တော့ပဲနွားတက်လန်ပေးရှိပြင်းမပင်ကြီးအောက်ကနေအထိတ်တက်လန်နဲ့ထွက်ပြေးကြပါတော့တယ်
ဘာမူးနွားခလောက်ကိုကြဲကြဲလောင်လောင်လှုပ်လိုက်ခါမှပဲပြင်းမပင်ဘောကချက်တုံတန်ပျောက်ပြီးတော့ဟဲ့နွားဟဲ့နွားလို့အော်ပြောလာခြင်းဟာတရေတစီ၆တာကလွဲပြီးဘာမှမဖြစ်နိုင်တော့ပြီ။ဒါကြောင့်လဲညီကိုနှစ်ယောက်သားရွာဘက်ကသာတည်ပြေးရှင်ပြေးပြေးလာကြရပါတော့တယ်။သူတို့တောကျက်ပြစ်ထွက်လာစဉ်ကယူလာခဲ့ကြတဲ့ဝါးပြောင်းတဲ့နွားခလောက်ဟာလဲဘယ်နေရာမှာညှိကြကြံခဲ့မှန်းမင်းမသိကြတော့ပြီ။ဘာမူးနဲ့ဘာဟိုးတို့ညီကိုနှစ်ယောက်အိမ်ပြန်ရောက်ချိန်မှာမှောင်လို့နေပြီဖြစ်ပါတယ်။ညနေတိုင်းသူထောင်ထားတဲ့ထောင်ချောက်တုတ်ကိုင်းတွေကိုတွားကြည့်တတ်တယ်သူတို့ရဲ့အဖေမုတ်ဆိုးကြီးဥပါမျိုးလဲအိမ်ကိုပြန်ရောက်နေပါပြီ။သူသားနှစ်ယောက်ကိုမြင်တာနဲ့ဥပါမျိုးကလှမ်းမိပါတယ်။သားတို့တော့ကြက်သွားပြကြတယ်ဆိုဘယ်နှကောင်ရခဲ့ကြလဲ။တော့ကြက်ရဖို့မပြောနဲ့အဖေဒီနေ့သားတို့တရေချောက်ခံရလို့ပြန်ပြေးလာရတယ်။ဝါးပြောင်းမှုတ်ဆူတွေနွားခလောက်တွေတောင်ဘယ်ကြချန်ငယ်မှမသိဘူး။သူ့သားကြီးဗာမိုးစကားကြောင့်ဥပါမျိုးကဟေကနဲ့ဖြစ်သွားပါတယ်။မင်းတို့ကမုတ်ဆိုးသားတွေပဲ။တရေကသားတို့ကိုချောက်တယ်ဆိုတာမဖြစ်နိုင်ပါဘူး။ဟောအဖေကသာမဖြစ်နိုင်ပြောနေသားတို့မှာကြောက်လို့ပြေးလိုက်ရတာအိမ်ကိုအသက်တောင်ပါမလာတော့ဘူးထင်တာဗျမုတ်ဆိုးကြီးကသူ့သားအငယ်စကားကိုမယုံမကြည်နဲ့ပြောမှတယ်တကယ်ပြောတာအဖေသားတို့သရေချောက်တာဒီတစ်ခါပဲကြုံမှုတယ်သားငယ်ကသူ့အဖေမျက်နှာကိုစိုက်ကြည့်ပြီးထပ်ပြောပါတယ်ဒီနေ့သူ့သားတွေသရေချောက်ခံရတယ်ဆိုလို့မိဖို့ရဲ့ချက်ပြုတ်နေတဲ့အမေဖြစ်သူကလည်းပြေးထွက်လာပါတယ်သားတို့ကိုချောက်တဲ့သရေကဘလောက်ကြီးလဲပုတ်လုံးလောက်ရှိလားရှာကြီးကရောဘလောက်ရှိလဲမျက်လုံးကြီးကရောဟာဒီမိမကလေးတွေကိုမဟုတ်ကဟုတ်ကတွေရှောင်မင်းနေပြန်ပြီပောက်ကြရတယ်ပောက်ကြရမဟုတ်ဘူးအဖေသားတို့ကိုတကယ်တရေချောက်တာပါဆိုကဲမင်းတို့ချောက်တဲ့တရေကဘလောက်ကြီးလဲမင်းအမေကိုပြောပြလိုက်စမ်းရုပ်နဲ့ချောက်တာမဟုတ်ဘူးအဖေရဲ့ဩတောက်တီးတောက်တဲ့ရုပ်နဲ့မချောက်လို့ဘာနဲ့ချောက်တာလဲအတန်နဲ့ချောက်တာဒီလိုပြောတော့ဥပါမျိုးရဲ့အကြီးကသားနှစ်ယောက်စီကိုယောက်သွားပါတယ်ဘလို့အတန်နဲ့ချောက်တာလဲပြောစမ်းပါဦးသူ့အဖေရဲ့စကားကိုတားငယ်ဖြစ်သူဘာဟုကသူ့ညီကိုနှစ်ယောက်တော့ချက်ပြင်းရန်သွားဒီကစားလို့ပြန်ပြီးပြောပြပါတယ်အစကတော့ချက်တွန်တန်ကြားတယ်ချက်ကိုရှာမတွေ့ဘူးနောက်တော့ဘာမိုးကခလောက်ကိုလှုပ်တယ်အဲ့ဒီအခါမှာပဲဟဲ့နွားဟဲ့နွားဆိုတဲ့အတန်ပေါ်လာတယ်အဲ့ဒီအတန်ကြီးကလည်းတမျိုးကြီးပြတရေအတန်ကြီးလိုလပင်းညှစ်ထားတဲ့အတန်ကြီးနဲ့ချောက်တာဘယ်နေရာမှာလဲရွာကလူတွေလှဲနဲ့ထင်းခုတ်တက်လာကြတဲ့နွားတက်လန်းပေးရပြင်းမပြင်းကြီးအောက်မှာဗျ။ဟာနွားတက်လန်းကအရှိကြီးကရိုးမတလျှောက်ပြင်းမပြင်းနေရလေအများကြီး။ဘယ်နေရာမှန်းအဖေဘလို့လုပ်သိမလဲ။အလောတကြီးပြောနေတဲ့သူ့သားကြီးကိုဥပါမျိုးကခက်ဆက်ဆက်អော်ပြစ်လိုက်ပါတယ်။ဘာကြီးတာမန်တို့တောင်ရအောက်ကနွားတက်လန်းပေးရပြင်းမပြင်းကြီးအဖေဒီစကားကိုတော့သားငယ်ဖြစ်သူဘာဟုကဥပါမျိုးကိုပင်စိတ်မရှိဟန်နဲ့ပြန်ပြီးអော်ပြောပါတယ်။မောင်ဆိုးကြီးဥပါမျိုးလဲတဟားဟားရဲတဲ့အခါတားနှစ်ယောက်နဲ့သူတို့အမေကဥပါမျိုးကိုကြောင်ပြီးကြည့်နေပါတယ်အဖေကဘာရဲတာလဲတားတို့ပြောတာကိုမယုံလို့လားဟာတိတ်ယုံတာပေါ့ကွာအဲ့ဒီနွားတက်လန်ကပြင်းမပြင်းကြီးကတရေကိုအဖေပဲမွေးထားတာဟင်အဲ့ဒီတရေကိုအဖေကမွေးထားတယ်ဟုတ်တယ်တာအဲ့ဒီတရေကိုအဖေမွေးထားတာ3-4နှစ်တောင်ရှိပြီဘာလို့မွေးထားတာလဲအဖေဟာတားတို့ကြားဘူးတာကတရေတွေဟာတနည်းကျရင်ဝေးထားတဲ့လူကိုဂုတ်ချိုးတက်စားတယ်တဲ့ကြောက်เสียရကြီးအခုလေသားတို့ကန်ကြီးလို့လွတ်တာနော်ဟဲ့နွားဟဲ့နွားလို့ခြောက်အောင်နေတာကိုပြေးလာရင်းနေတောင်နားထဲမှာကြားနေမိတယ်ဘာလို့အဲ့ဒီတရေကိုမွေးထားလဲဆိုတော့အသားငါငှက်ထောင်လို့မရတဲ့အခါအသားစုအသားစင်စားရအောင်ဆိုပြီးအဲ့ဒီတရေတစီကိုတက်ပြီးတော့ဟင်းချက်စားခြင်းလို့ကြီးလာအောင်တမင်မွေးထားတာဩအဟုတ်မှလို့ဒီကနားထောင်နေတာခလေးတွေကပောက်တက်ကြရမဟုတ်ဘူးရှင်ကမှပောက်တက်ကြရမဟုတ်ကဟုတ်ကတရေတစီကိုပဲကြီးလာအောင်မွေးပြီးတရေတစီသားရင်ချက်စားရမယ်လို့ဥပါမျိုးမိမကစူဆောက်ပြီးတော့မိဘတွေပြန်ဝင်သွားပါတယ်ပောက်ကြရမဟုတ်ဘူးငါတကယ်ပြောနေတာမိမကြီးမယုံရင်မင်းစောစောထပြီးငရုတ်သီးတစုံသားညက်ညက်ထောင်းတာငါသားတွေကို၆တဲ့တရေကိုမနှက်ဖြန်ခါငါသွားဖမ်းလာမယ်အိမ်ရောက်ရင်ရေနွေးဖြောခုတ်ထစ်ပြီးတို့သားအဖကြီးတရေတစီသားဟင်နဲ့မြင်လိုက်ကြမယ်ဖြစ်ချင်းကွာတို့တို့ပြောပြီးဥပါမျိုးကတဟားဟားရဲနေပါတော့တယ်မနေ့ညနေကတော့ချက်ပြစ်သွားကြရင်နဲ့သူတို့ညီကိုနှစ်ယောက်ကိုခြောက်လှုပ်လိုက်တဲ့တရေကိုဖမ်းပြမယ်ဆိုတဲ့အတွက်သားနှစ်ယောက်ကဥပါမျိုးနောက်ကိုမဝင်မရေလိုက်လာပါတယ်ဆက်ဆိုင်ဆက်ဆိုင်နဲ့ရှေ့ကသွားနေတဲ့ဥပါမျိုးကနွားတက်လမ်းပေးရှိပြင်းမပင်ကြီးနားရောက်တဲ့အခါတော့သားနှစ်ယောက်ပင်ပြောဖို့မလိုပဲဒီပြင်းမပင်မဟုတ်လားထို့သူအတက်မိပါတယ်သူအမှန်တကယ်မွေးထားလို့သာသူတို့မပြဘဲတရေရှိတဲ့ပြင်းမပင်ကိုအတက်တိတယ်လို့ထင်ပြီးသားနှစ်ယောက်လည်းအတန်တုံတုံရင်ရင်နဲ့
ဟုတ်ကဲ့အဖေလို့ပြန်လူဖြေလိုက်ကြပါတယ်သားတို့ကိုအဖေပြောမယ်မုတ်ဆိုးလုံစားမဲ့လူဟာတရေတစီတွေကိုမကြောက်ရဘူးတရေတစီငယ်လေးတွေကိုတောထဲမှာတွေ့ရင်မိတ်ဖွဲ့ထားတတ်ရတယ်ဒါမှစီးပွားဖြစ်မှာလေအခုသားတို့ကို၆တဲ့ဒီပြင်းမပင်ပေါ်ကတရေကိုအဖေတွေ့လို့မွေးထားတာ၃လနှစ်ရှိပြီဒီတရေလေးကိုအဖေစားတွေ့တော့ကတရေငယ်လေးပဲရှိသေးတယ်သားခွဲကစားအခုဆို၃နှစ်ရှိပြီဒီကောင်နှစ်ပိတ်သားကျော်၃ပိတ်သားလောက်တော့ရှိနေရောမယ်စားလို့ကောင်းလုံးစူဖြိုးတော့မဲ့ပေါ့ကွာသူ့အဖေပါရီရှောက်ပြောနေပါလေတနေ့ညနေကသူတို့ကို၆ပြီးသူတို့ကိုပေါ်မှာကပ်ပါလာတဲ့တရေဟာအခုတော့သူ့အဖေကိုစီးနေပြီလားလို့တွေးရင်တွေးရင်နဲ့ပူပြီးကြောက်ရွံ့လာကြပါတယ်ဒါကိုရိပ်မိတဲ့ဥပမျိုးကသားတို့ကိုအဖေတခုမိမယ်မုတ်ဆိုးလှုပ်ရှားမဲ့လူဟာတောတောင်ရေမြေရဲ့တဘာဝနဲ့တောတောင်နဲ့ကျက်စားကြတဲ့သားငှက်တရိတ်ဆန်အဲပြီးတော့မင်းတို့ပြောတဲ့တရေတွေအကြောင်းလဲသိထားရမယ်မင်းတို့ကိုမနေ့ညနေက၆တဲဆိုတဲ့တရေနေတဲ့တစ်ပင်မှာဘာထူးခြားချက်ရှိလဲကြည့်ကြစမ်းဥပမာမျိုးစကားကြောင့်သားနှစ်ယောက်ကပြင်းမပင်ကြီးကိုအကဲခတ်ကြည့်ကြပါတယ်နွေလာဖြစ်တဲ့အတွက်အခြားတစ်ပင်များလိုပဲအရွက်ချေထားတာကလွဲပြီးဘာမှထူးခြားချက်ကိုမတွေ့ရဘူးကဲဘာထူးခြားချက်ရှိလဲပြောကြလေဘာမှမထူးပါဘူးအဖေတခြားတစ်ပင်တွေလိုပါပဲထူးတယ်ကွာတိတ်ထူးတယ်တည်တည်ချာချာကြည့်ကြစမ်းဥပမာမျိုးကဘာပဲပြောပြောသားနှစ်ယောက်ကတော့တရေ၆တဲ့ပြင်းမပင်ဟာဘာမှထူးခြားချက်ရှိတယ်လို့မတွေ့ရမမြင်ရပဲဖြစ်နေပါတယ်။ဒါကြောင့်လဲဘာမှမထူးလို့သာထပ်ပြီးဖြေကြပါတယ်။ကဲဒီတော့သားတို့ကိုအဖေပြောမယ်။ဒီတရေရှိတဲ့ပြင်းမပင်ဟာကိုင်းနေသလားမမတ်ထောင်နေသလား။ကိုင်းနေတယ်ဖေ။အေးဟုတ်ပြီ။ကိုင်းနေတဲ့တစ်ပင်ကိုဘလူတော်တရိတ်ဆန်တွေကတက်နိုင်လေ။ရှင့်ကြောင်ကအစာတစ်ပင်တရိတ်ဆန်တွေအားလုံးတက်နိုင်တယ်။ကောင်းပြီလေ။ခြေလေးကြောင်ရှိတဲ့တရိတ်ဆန်တွေတဲကတစ်ခေါင်းထဲမှာသားပေါက်တယ်။တစ်ပင်ပေါ်မှာလည်းအနေများတယ်။ဒါပေမဲ့မမတ်ထောင်နေတဲ့တစ်ပင်ကြတော့သူတို့မတက်နိုင်ဘူး။အဲ့ဒါဘာကောင်းလဲ။ဥပမာမျိုးကသူ့သားနှစ်ယောက်ကိုအကြောင်းတိုက်ဆိုင်နိုင်တောတောင်ကြီးမီတဘာဝနဲ့တောတရိဆန်တို့ရဲ့တဘာဝကိုလက်တွေ့ကျကျအမြဲတင်ပြပေးတတ်တယ်လို့ယခုလည်းသူ့သားနှစ်ယောက်ကိုရွာကကလေးများပန်းပေးပန်းဟွက်တန်းကစားတယ်လို့မျိုးတစ်ခုချင်းတစ်ခုချင်းမေးမြန်းတင်ပြနေပါတယ်။ကဲအဖေပြောတဲ့တောကောင်ကိုသားတို့သိပြီလား။နှစ်ယောက်စလုံးကလည်းစဉ်းစားနေကြပါတယ်။ကဲတာကြီးပြောကျွန်တော်တော့တွေးမရဘူးဘေဘာမိုးကခေါင်းကုတ်ပြီးပြန်ဖြေပါတယ်တားငယ်ရောတွေးမရသေးဘူးလားဒီကောင်ကိုသားတို့မမြင်မှုကြသေးပေမဲ့ဒီကောင်အကြောင်းသားတို့ကိုအဖေအရင်ကပြောပြဘူးပါတယ်ဒီကောင်ဟာပိုးပရွက်တွေကိုစားတယ်မမတ်ထောင်နေတဲ့တစ်ပင်ကိုမတက်နိုင်ပေမဲ့ကိုင်းနေတဲ့တစ်ပင်ဘွေကိုတက်ပြီးခါချင်းကောင်နေခါချင်းအုံတွေကိုတော့တက်စားတယ်ဟာတားသိပြီဘေဒါဖြင့်ဘာကောင်လဲတင်းခွေချက်ပဲဖြေရမယ်အေးဟုတ်တယ်ကွသားငယ်တော်တယ်တင်းခွေချက်ဟာသွားမရှိဘူးရှာကလေးတွေ့တွေ့တွေ့ရတော့နှစ်လက်မလောက်ရှိတယ်အမဒီမှာကနိုးသီးနှလုံးပါတယ်သားပေါက်ရင်တစ်ကောင်ကနေသုံးကောင်အထိပေါက်တယ်ရန်သူနဲ့တွေ့ရင်ကိုလုံးကိုကရွတ်ခွေလိုလုံးခွေပြီးတော့မလှုပ်မရှက်ငြိမ်သက်နေတတ်ကြတယ်သူတို့တကူလုံးမှာအင်တန်မာကြောတဲ့အခြေကုန်တွေရှိနေတော့ရန်သူတွေကြိုက်မှာကိုလည်းမကြောက်ကြဘူးတင်းခွေချက်ကိုကြိုက်ရင်ကြိုက်တဲ့အကောင်မဲသွားကြိုးမယ်ထူရိုက်တတ်ပုတ်တော့လေအခြေကုန်တွေခံနေတော့တော်တော်နဲ့မသိနိုင်ဘူးတနည်းပဲရှိတယ်။ရေနည်းပပတ်ဆူတဲ့အထဲကိုထည့်လိုက်ရင်တော့တေလဲတေတယ်အေးကွန်လဲကွာကြတယ်။သူ့ရဲ့အထူးကြဆုံးအချက်ကကြားတဲ့အတန်တွေကိုအကုန်လိုက်အော်တတ်တယ်လို့ပြောကြတာပဲ။ကြက်တော်တဲ့အချိန်မှာကြက်လိုလိုက်တော်နေ။ငှက်တော်တို့ဇီးကွက်တို့မြည်တဲ့အတန်ကိုကြားရင်လဲငှက်တော်တို့ဇီးကွက်တို့လိုမျိုးလိုက်ပြီးမြည်တတ်တယ်။အဲဒါကြောင့်သားတို့မနေရကြက်တွန်တန်ကြပြီးကြက်ရှာမတွေ့လို့တရေ၆တဲ့ထင်ကြတာကိုဘယ်တွေ့မလဲ။ဒီကောင်ကတေခေါင်းထဲကနေအော်နေတာလေ။ဒီကောင်ရဲ့အထူးခြားဆုံးကသားနှစ်တရိတ်ဆန်တွေရဲ့မြည်တံကိုပဲလိုက်ပြီးမြည်နိုင်တာမဟုတ်ဘူးလူတွေခေါ်ပြောကြတဲ့အတန်တွေကိုလည်းလိုက်ပြီးခေါ်နိုင်ပြောနိုင်တယ်အဲ့ဒါကြောင့်တောမှာတောင်မှာမျက်စိလည်းလမ်းမှလို့ပဲဖြစ်ဖြစ်ဘာကြောင့်မဖြစ်ဖြစ်တယောက်နဲ့တယောက်ခေါ်ရင်နာမည်ကိုထုတ်ဖော်ပြီးမခေါ်ရဘူးဟေးလို့ပဲခေါ်ရတယ်ဘာကြောင့်လဲဆိုတော့တင်းခွေချက်တွေကြားသွားလို့ရှိရင်တဏိယာယာကလူနာမည်ကိုလိုက်ခေါ်နေမှာစိုးလို့ပဲအဲ့ဒီလိုတင်းခွေချက်တကောင်ကောင်ကလူနာမည်ကိုလိုက်ခေါ်နေရင်အခေါ်ခံရတဲ့လူကတကယ်လူခေါ်တယ်ထင်ပြီးလိုက်သွားရောအဲ့ဒီလိုလိုက်သွားတဲ့လူဟာတောနဲ့ထဲရောက်ရင်ရောက်မရောက်ရင်လည်းသူ့နာမည်ကိုတရေတစီတကောင်ကောင်ကအော်ခေါ်နေတယ်ဆိုပြီးလက်ပြငယ်လူရှိရင်လမ်းပြီးတေးတောင်တေးသွားနိုင်တယ်အဲ့ဒါသားတို့နောက်နောက်ကိုသတိထားဖို့ပြောပြထားတာခုနွားတက်လန်းကိုကြည်စမ်းဘာထူးကြလဲသားနှစ်ယောက်ကငုံကြည့်ကြပါတယ်ဘာမှတော့ထူးထူးခြားခြားမတွေ့ရဒါကိုလည်းသူ့အဖေမုတ်ဆိုးကြီးကပြောပြပြန်ပါတယ်ဒီနွားတက်လန်းဟာတခြားနေရာတွေထက်ကိုမြင့်တယ်ဒီတော့ဒီနွားတက်လန်းကယူမာတွေကိုထင်းခုတ်တက်ကြတဲ့သူတိုင်းဒီနေရာရောက်ရင်နွားတွေကိုဟဲ့နွားဟဲ့နွားဆိုပြီးချိန်နှံပြတို့ကြလိမ့်မယ်။
နွားတွေကအတင်းယုံတက်ကြရတော့နွားခလောက်တန်ကလည်းပူကျမှာပေါ့အဲ့ဒါကြောင့်ဒီပြင်းမပင်ကြီးတစ်ခေါင်းနဲ့နေတတ်တဲ့တင်းခွေချက်ကလူတွေနွားမောင်းတန်ကိုခဏခဏကြားနေရမယ်ဒါကိုနားရီဝပြီးတော့ခလောက်တန်ကြားတာနဲ့သားတို့ကိုဟဲ့နွားလို့အော်မောင်းလို့တာပေါ့မဟုတ်ဘူးလားသူ့အဖေမုတ်ဆူကြီးပြောပြမှာဗာမူးနဲ့ဗာဟုတို့ဟာမနေ့ကသူတို့ကိုခြောက်လွှတ်လိုက်တဲ့တရေအကြောင်းကိုကောင်းကောင်းကြီးသဘောပေါက်သွားကြပါတော့တယ်ဥပါမျိုးကလည်းသူ့သားနှစ်ယောက်ကိုမုတ်ဆူပညာသင်ပေးရမှာဒီလောက်နဲ့အားမရသေး45ဒီဂရီခန့်ကိုင်းနေတဲ့ပြင်းမပင်ကြီးရဲ့အပေါ်ပင်စီဘက်မှာတင်းခွေချက်တွားပြီးတက်ထားတဲ့ခြေရာတွေကိုလက်ညှိုးထိုးပြပါတယ်တင်းခွေချက်တွေဟာလာတာတဲ့ညဒီမှာခါကျင်တုတ်တွေရှိတဲ့တစ်ပင်များပေါ်တွားတက်ပြီးတော့ခါကျင်တွေကိုစားတက်ကြောင်းယခုဒီပြင်းမပင်ဟာရခင်ကခါကျင်တုတ်တွေရှိနေကြပေမဲ့ယခုတော့ဒီတင်းခွေချက်ရဲ့ရှာရှည်ကြီးနဲ့ရမ်းပြီးဖန်ဆာလို့ခါကျင်တုတ်တွေကုန်သွားပြီဖြစ်ကြောင်းပြောပြပါတယ်ဒီနောက်တော့တေခေါင်းထဲမှာရှိတဲ့တင်းခွေချက်ကိုသားအဖ၃ယောက်ဖမ်းပြီးအိမ်ပြန်လာကြပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့တော6တဲ့တင်းခွေချက်ဆိုတော့တော်ရင်စွန်စားကန်ဇလန်လေးကဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ